สิตาอาณาเมติงเขนองารอตูฮามยามันเลยวิเซนพอลงอติเยโคตมาติยาปะอากูอาณาติมีเดนามารอญี่ปุ่นนั่งมาพ่นทาเรนวิวตอแลนยีซาตอกไซงลีมาเลวๆนี่บาเรอาณาติมีเดนาวตงละอาจารย์นัทธนศักดิ์จักรคุณเนมีลากาญี่ปุ่นนั่งมาลุกขึ้นได้กับบาพลาพอลงชีสิปวยอตวินโคตมาปิเซนเอาฮาสิทธิ์อาณาติณาโกสั่นจินจาวและตรงยาวทองสนับยาเขดาพิบารีมีมาและยุยเซนพลงอัตินตัดินลงมาตุเตียวเทและตรงยาวทองเขดาโมจะปองเสียริกามียาใหญ่ปีดอตรินิมาพบยาเขบารีเอรินาวพิเชนเอาหามีมาในงานให้เพียงมียาโรเบเน่เดาข้าเตะคู่ลงเขนจังเขดาพิบีดอเจ็บแอนสุยากันเลยตุกุนิทังเขนปีไหลบารีจันนาเดียวสาลูกกุลงเมสวายังกุมาเรสสมเด็จทายดอบาบิลูเรสวาจันนาดิลูแรงเนาะดิเลวิเซนส่วนเนี่ยตะคู่ลูแรงยောက်ฉินญาเว้ยだแม้อะคู่เฉยมาผิดนี่แหละเฉยนี้เนี่ยโหရှင်ကြည့်လိုက်มั้ยဆိုရင်ကျွန်တော်เลวิเซนยောက်เนี่ยเนี่ยဓာยี่โหส่งลงแล้วဓာยี่โหกูเรียกแล้วเนี่ยบามาโหไม่ပြောปัดละวะเพราะฉะนั้นเราหมาผิดนี่แหละမြန်မာနိုင်ငံတွင်းมาผิดเนี่ยดิอานาမတရားอานาတိုင်းเนี่ยကျွန်တော်လည်းလက်တွေ့မခံဘောဒီကျွန်တော်လွတ်လိုက်တဲ့အရာတကွာဒီမြန်မာနိုင်ငံသားတယောက်အနေနဲ့လှုပ်တဲ့လှုပ်ထိုက်တဲ့ခြင်းလို့ကိုကျွန်တော်လုပ်ခဲ့တော့ဗောစစ်တပ်အာဏာသိမ်းတာကိုစန့်ကျင်ကြောင်းပြသတဲ့အနေနဲ့အဲ့ဒီနေ့ကဘောလုံးအသင်းသတင်းလုံးလက်တုံချောင်းထောင်ဖို့လှုပ်ခဲ့ကြပြီမဲ့အသင်းတာဝန်ရှိတဲ့သူကမလှုပ်ဖို့အချိန်ချင်းသတိပေးခဲ့တာကြောင့်နောက်ဆုံးမှသူတယောက်တည်းလက်တုံချောင်းထောင်ခဲ့တာလို့လည်းပြန်ပြောင်းပြောပြပါတယ်။ဘယ်လိုပြောလဲဒီဥစ္စာကြီးဖြစ်လှုပ်ပြီးသွားတယ်ဆိုရင်တော့ရန်ကုန်ရောက်ရင်ဂျင်းတွေပေါ်ဖန်ခံရတယ်ခံရတယ်စစ်ဆေးခံရတယ်ခံရတယ်ဆိုတော့တွတ်ထားပြီးတော့ဒါပေမဲ့ကျွန်တော်ကပြန်မယ်ပြန်ပြီးသွားရည်ဆိုတော့လည်းတော်တယ်ကိုပြန်သွားမယ်ဆိုပြီးတော့ဆုံးဖြတ်ထားခဲ့ဟောญี่ปุ่นซูยาก็ตุโก3ลาတွင်มาดุขะเตคูลงควนอติมัดปิ้วไปไล่ตาจอกลักษิเฉิงที่ญี่ปุ่นมาเบ้คูลงนี่ดาဖြစ်ပါတယ်เอรี่นาวญี่ปุ่นနိုင်ငံမှာအခြေစိုက်တဲ့ Yokohama FC အသင်းနဲ့တနှစ်ကစားဖို့စကြောက်ချုပ်ခဲ့ပြီမဲ့ကိုယ့်ရဲ့ပြည်တွင်မှာဖြစ်ပျက်နေတာတွေကိုမကြည့်ရလို့စက်မကစားတော့ပဲနဲ့ဘောလုံးသမားဘဝကိုစွန့်လွတ်လိုက်တယ်လို့ဆိုပါတယ်အခုတော့စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပေါ်ပေါက်လာတဲ့တိုကျိုမြို့ကຫນွေဦးတော်လန်ရေးစားတောက်ဆိုင်လေးမှာစပွဲတို့ဈေးရောင်းအလုတ်လုတ်ရင်းနဲ့ငွေရှာပြီးတော့မြန်မာနိုင်ငံကိုထောက်ပို့လုပ်နေတယ်လို့သူကဆိုပါတယ်ဒီမှာနေရမယ်ဆိုရင်အလုံဆုံးနေရ4 5 6လဆိုရင်နေခဲ့ရပေါ့ဒါပေမဲ့4 5 6လလည်းမပြီးတော့ကျန်တော့ခုချိန်တော့နှစ်ကျော်ပဲပေါ့အဲ့ချိန်တွင်းမှာတော့ကျွန်တော်ဒီကိုတက်နိုင်တဲ့ဘက်ကနေပြီးတော့ဒီကျွန်တော်တငယ်ချင်းရဲ့တက်ရင်တွေကိုဒီထောက်ပို့လုပ်ရင်းနဲ့ပဲဒီမှာပဲဂျပန်မှာပဲဒီကိုရက်တိဖို့အတွက်အလုတ်လုတ်နေနေပဲဖြတ်တန်းနေရပေါ့ဂျပန်အစိုးရအပါအဝင်နိုင်ငံတကာအစိုးရတွေအနေနဲ့မြန်မာပြည်သူတွေကိုကူညီပေးဖို့အမျိုးသားညီညွတ်ရေးအစိုးရ NUG ကိုအတိအမှတ်ပြုဖို့လဲဂိုသမာပြည့်ရှံအောင်ကတောင်းဆိုပါတယ်။အချိန်မှာမြန်မာပြည်တွက်ဟိုအကူအညီတွေလိုအပ်နေတယ်ပေါ့။နောက်ကြဒီအပြင်းမဲ့ပြည်သူတွေကိုလည်းဟိုများစွာဟိုတပ်ဖြတ်ခံနေရတယ်။နောက်ကြဒီကျွန်တော်ကျူးကျော်စစ်တောင်းမဟုတ်ပြည်တွင်းစစ်မှောက်ကိုသူတို့ပြည်တွင်းနဲ့မှောက်ကိုဒီစစ်ကောင်စီအနေနဲ့ဒီလေရင်တွေနဲ့တုံးတာတွေနောက်ကြဒီဟိုဘယ်လိုလေရင်မျိုးစုံနဲ့တုံးပြီးတော့ဒီတွင်မှာကိုပြစ်ခတ်တာဖြစ်နေတဲ့အတွက်ကြောင့်လို့ဒီမြန်မာပြည်နဲ့ပတ်သက်ပြီးတော့တခြားပြည်ပနိုင်ငံတွေနဲ့တက်နိုင်တဲ့ဘက်ကနေပြီးတော့ဒီကျွန်တော်တို့ပြည်သူအစိုးရ NUG ကိုလည်းဟိုတက်နိုင်တဲ့ဘက်ကနေကူညီပေးစေချင်တယ်ပေါ့စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်မြန်မာလက်ရွေစင်ဘောလုံးသိမ်းရဲ့ဂိုသမာပြည့်ရှံအောင်လို့ပဲတိုင်းပြည်ထဲမှာဆက်နေလို့မရတော့လို့ပြည်ပကိုထွက်ပြေးခရရတဲ့သူအများအများရှိပြီးတော့သူတို့တွေဟာတိုင်းတစ်ပါးမှာရရအလုလုရင်းဘဝသက်ပြန်ဆဖို့ကြိုးစားနေကြတာဖြစ်ပါတယ်ခင်ဗျာကျွန်တော်စောဖို့กว่าပါ